ကျေးဇူးလိုက်ပါနော်ဟုတ်ကွာပထမဆုံးကြီးပြီးလိုက်ပြန်ကိုဘယ်လောက်ထည့်တင်တာလဲပေါ့အာသာအမောင်းစင်အာသာမောင်းမကြီးတရားဆိုတရားခုနှစ်ဆင့်ကနေခုနှစ်ဆင့်ကကြည့်ထည့်လိုက်မယ်အာဆိုအမောင်းโอเคလားပေါ့โอเคဆိုရင်သူက yes ကိုကြွေးရမယ်ဟုတ်ယက်စ်ကိုကြွေးရမယ်ပြီးခရက်ဒစ်ကတ်ကိုတက်တာမယ်ခဏဆောင်မယ်ပြီးတော့လာမယ်အဲဆိုအမောင်းโอเคလားပေါ့ဆိုโอเคပေါ့ ဒါဆိုရင်ရီမူးပေါ့နော်ဒါဆိုရင်ကိုယ့်ဘယ်ဂရိတ်ကိုထည့်ခြင်းလဲပေါ့ဒါဆိုသေးကြီးဆုံးဟိုနိုင်တီးဝမ်ထဲမှာဖေဖေရော11လမ်းသားထည့်မယ်ဆိုရင်ဒီနိုင်ပေါ့ဒီနိုင်ဆိုရင်ကိုဒီမှာရန်ကောင်းလာပါတယ်ဒီရင်ဒါကိုဒီလိုဖွင့်ပေါ့နော်ဒါပေမဲ့ဒီဖေဖေဟာမင်းနဲ့ဟာလည်းအတော်မဟုတ်ပါဘူးဟုတ်လားထည့်လိုက်မယ်ဒီထဲထည့်လိုက်ဒီလိုဆိုရင်ဒီပါဘူး ဒီကဒီဘရိတ်ကိုယူထားတယ်။ အဲ့မြတ်တူဒီတိုင်ရမယ်ပေါ့နော်ဟုတ်တယ်တော်တော်တူကခုနှစ်ဆင့်ငါးချက်ပို့ထည့်မှာမလားဒါဆိုခုနှစ်ဆင့်ငါးချက်ပို့ထည့်တော့အတူရတယ်တကယ်လို့ငါးဆင့်ပို့မှာဘူကပြည့်သွားရဲ့ဆိုလဲသူကခရက်ဒစ်ကတ်ကငါးဆင့်ပဲပြန်တယ်အော်ဟုတ်လားအဲခုနှစ်ဆင့်ငါးချက်ယူထားတယ်30နဲ့ပြည့်သွားရဲ့ဆိုလဲနောက်ထပ်30အဲ30ငါးချက်ပြန်ပြန်ဟန်ပြီးအော်ရီဖန်ခရက်ဒစ်ကတ်ကိုပြန်မလား ဒါစင်ပြီပြီတန်လောက်ကသူ့လိုလိုပြီးရယ်အဲသူကတော့ဒါလေးကမအားရခင်လိုက်တယ်အဲလေးဒီဒီအမ်ပြီးမှာကောက်ကြတယ်မှာပြန်ထုတ်လိုက်โอเคဒါပဲတန်ပြီးရင်ကိုကဟိုပလတ်စတစ်ကိုယူမယ်လို့ယူထားတယ်ဒါလေးစီးပေးမယ်โอเคပြန်ပေးမယ်ပြန်ပြီးရင်ဒီလိုကြောင်ပေးမယ်ဒါဆိုပြီးပြီပြီပြီကျေးဇူးတင်ပါတယ်